ပရိသတ်များအားလုံးပဲမင်္ဂလာပါ။တိုင်းအန်တာတိန်မန့် Channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါရစေ။ဒီကနေ့မှတင်ဆက်ပေးသွားမယ့်ဇာတ်လမ်းကတော့စာရေးဆရာတက္ကသိုလ်နေလင်းအောင်ရင်မိုက်မိုက်မဲမဲစိန်ခေါ်တန်းဆိုတဲ့ဇာတ်လမ်းရဲ့အပိုင်း၅ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဟုတ်ကဲ့ပါရှင့်။ပရိသတ်တွေကကျွန်မနဲ့တူတူဇာတ်လမ်းလေးကိုလိုက်ပါပြီးတော့နားဆင်ပေးပါရှင့်။အဲ့ဒီအချိန်မှာပဲသူ့ရဲ့အတွေ့တကူကပလဲနဲ့တိုင်းကျန်းနဲ့မှပထမတိုင်းကွက်ဖြစ်တဲ့ပလဲနဲ့တိုင်းကွက်ကညာဘက်လက်နဲ့လှုပ်ရှားဝေရနေတယ်။တနည်းဆိုရရင်တော့သူ့ရဲ့အသီးစိမ်မှာနှစ်ပိုင်းခွဲထားခြင်းဖြစ်တယ်။အသီးစိမ်ရဲ့တစ်ပိုင်းမှာတော့ပလဲနဲ့တိုင်းကွက်ထဲမှာပထမတိုင်းကွက်အားလေးလာလှုပ်ရှားနေတယ်။ကြံရှိရဲ့အသီးစိမ်တစ်ပိုင်းကိုမူနဂါးစိမ်ကားရဲ့တိုင်းကွက်တွေထဲမှာနဂါးမှန်တိုင်းကွက်ကိုတွေ့တော်နေခြင်းဖြစ်တယ်။သူဟာအဲ့လိုမတူညီတဲ့တိုင်းကျန်းတစ်ခုထဲမှာမတူညီတဲ့တိုင်းကွက်တစ်ခုကိုတပြိုင်နက်စဉ်းစားမိတာနဲ့သူဟာအတွေ့တစ်ခုပေါ်လာတယ်။သူရဲ့ညာဘက်လဝါဟာဓာတ်တလဲရဲ့ပုံစံနဲ့ဘဲဘက်လဝါကိုခုတ်ချလိုက်တယ်။သူဟာအဲ့လိုလှုပ်ရှားလိုက်တဲ့အခါမှာပလဲနဲ့တိုင်းကွက်ဟာနဂါးစိမ်တိုင်းကွက်ရဲ့တိုက်ခိုက်မှုအားလုံးဝပိတ်ဆို့သွားတာကိုတွေ့ရှိလိုက်ရတယ်။သူဟာဘဲဘက်လက်အုံပြနေတဲ့နဂါးစိမ်တိုင်းကွက်ရဲ့တတိယတိုင်းကွက်ဖြစ်တဲ့နဂါးရေကိုတိုင်းကွက်ကိုပြောင်းလဲလိုက်တဲ့အခါမှာသူရဲ့ညာဘက်လက်မှာအသုံးပြုတဲ့ပလဲနဲ့တိုင်းခွက်အားခုတ်ခံထားနိုင်ခဲ့တယ်။သူဟာညာဘက်လက်မှာတိုင်းခွက်တစ်မျိုးနဲ့ဘဲဘက်လက်မှာအသုံးပြုတဲ့တိုင်းခွက်ကိုတိုက်ခတ်ရင်းဖြစ်ပေါ်လာတဲ့ပုံတံတန်းကိုတေချာစွာလေ့လာကြည့်လိုက်တဲ့အခါမှာနားလေသွားလေတယ်။အရိခာရဲ့စီရင်ဟာထခုံမတက်ဝမ်းသာသွားတယ်။တော်တော်လေးကြာမှသာရဲ့စီရင်ဟာဝမ်းသာလှုပ်ရှားတဲ့စိတ်ကိုထိန်းချုပ်နိုင်တယ်။သူဟာလဲလျောင်းနေရာမှာထားလိုက်ပြီးတော့လိုက်ကူရဲ့နေရံဘက်ကိုရှောက်သွားတယ်။အဲနောက်သူဟာအတွင်းအားကိုစုစည်းပြီးတော့လက်ဝါးနှစ်ဖက်နဲ့တွန်းထုတ်လိုက်တယ်။ကြောက်ခဲစားတွေဟာတပြောက်ပြောက်ကွာကျလာတယ်။အခုသူဟာလူတယောက်စိတ်နှစ်ခုဖြစ်နေတယ်။လက်တစ်ဖက်မှာတခြားတိုင်းကျန်းတစ်မျိုးကိုကြံကျင်စားအသုံးပြုနိုင်ပြီးတော့ကြံရှိရဲ့လက်တစ်ဖက်မှာအခြားတိုင်းကွက်တစ်ခုကိုအသုံးပြုနိုင်နေဘဲဘက်လက်မှာအသုံးပြုတဲ့တိုင်းကွက်ဟာညာဘက်လက်မှာအသုံးပြုတဲ့တိုင်းကွက်နဲ့ပူးပေါင်းနိုင်တယ်။ဒီလိုမဟုတ်ရင်ဆက်ကျင်ဘက်အသုံးပြုနိုင်တယ်။တနည်းဆိုရရင်သူ့လေ့ကျင့်တက်မြောက်ထားတဲ့တိုင်းကွက်ကိုကြံ့ရှိတဲ့လက်တစ်ဖက်မှာအသုံးပြုလိုက်တဲ့အခါဘလဲနိုင်တိုင်းကွက်73ခွနဲ့အပြန်အလှန်တိုက်ခိုက်နိုင်ခြင်းဖြစ်တယ်။အဲဒီချိန်မှာစပြီးတော့သူဟာလူတကူစိတ်နှပြနဲ့ပိုင်းခြားကဘဲလဲနဲ့ညာဘက်လက်အချင်းချင်းတိုက်ခိုက်လေ့ကျင့်နိုင်ခဲ့တယ်။သူဟာနေ့စဉ်နေ့တိုင်းလေ့ကျင့်နေတော့တယ်မိုးစင်စင်လင်းနေပြီနနေခင်းရဲ့နေရောင်ကြီးဟာကောင်းဦးတော်ကလပ်ပေါ်သို့ဖြားစင်ကြနေတယ်နနေခင်းရဲ့လက်ပြေအေးဟာညင်သာစွာတိုက်ခတ်နေတယ်အဲ့ဒီချိန်မှာပဲကောင်းဦးချောက်ကပားရဲ့တောင်နှုတ်ခမ်းပေါ်မှာလူရဲတစ်ခုကခက်ခဲစွာတက်လာနေတာကိုတွေ့မြင်လိုက်ရတယ်အဲ့ဒီလူကတော့အသက်18နှစ်ရှိတဲ့လူငယ်တစ်ယောက်ဖြစ်တယ်တောင်ပေါ်ကိုခက်ခဲစွာတက်လာရတဲ့အတွက်ကြောင့်အဲ့လူငယ်ရဲ့ကိုယ်ပေါ်မှာဝှစ်စင်ထားတဲ့အဝတ်စားတွေဟာစုပ်ပြတ်နေတယ်။သူရဲ့ချစ်လက်များဟာလည်းပုံးပဲ့ပြီးတော့သွေးများထွက်နေတယ်။သူဝှစ်စင်ထားတဲ့အဝတ်ဖက်နှက်ရှည်ရဲ့အောက်ခုံမှာပုံးပဲ့ပြီးတော့အပေါက်ကလေးများပင်ဖြစ်နေတယ်။အဲ့လူငယ်ဟာခက်ခဲပင်ပန်းစွာတက်ရောက်လာကြတဲ့အတွက်ကြောင့်တက်ရောက်လာကြတဲ့အတွက်ကြောင့်အလွန်မောပန်နွမ်းနဲ့သားပြီးတော့မြေပေါ်ကိုလှဲချလိုက်တယ်။နေရောင်ခြည်ဟာသူရဲ့ခန္ဓာကိုယ်ပေါ်သို့ထိုးချနေတယ်။လူငယ်ရဲ့ခန္ဓာကိုယ်ခြေလက်တွေမှာပုံပဲ့ဆုပ်ပြဲပြီးတော့နေပေမဲ့လည်းသူရဲ့မျက်နှာပြင်မှာမူပြုံးရှင်နေတယ်။အတော်ကြာတဲ့ချိန်မှာသူဟာထိုင်ရမထားလိုက်တယ်။အဲနောက်သူဟာအေးမြလက်ဆက်တဲ့လေးကိုတဝါကြီးရှူရှိုင်းလိုက်တယ်။ပြီးရင်သူဟာတောင်အောက်ကိုဖြင်းင်းစွာဆင်းသက်သွားတယ်။သူရဲ့ခန္ဓာကိုယ်ဟာတဖြည်းဖြည်းသိမ့်ငယ်ပြီးတော့နောက်ဆုံးပျောက်ကွယ်သွားလိမ့်တော့တယ်။အဲလုံငယ်မှာကြောက်ကပားတဲ့မှာခက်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 တက်လာပြီးတော့လွမြောက်သွားတဲ့ရဲ့စီရံမင်းဖြစ်တယ်။သူဟာကောင်းဦးတောင်ရဲ့ကြောက်ကပားတဲ့ကိုကြာသွားပြီးရနောက်လိုင်ကိုထဲမှာသူ့ရဲ့ထက်မြက်တဲ့ဉာဏ်ပညာနဲ့ပလဲနဲ့တိုင်းကျက်တဲ့မှာဖော်ပြထားတဲ့ကိုဖော်ပညာတွေကိုပေါင်းဆက်ပြီးတော့အရင်နဲ့ရှိုင်းတဲ့ကြောက်ကပားထံမှလွမြောက်ခဲ့ခြင်းဖြစ်တယ်။သူဟာတိုင်းလောကသားတွေလူချင်းတက်မောကြတဲ့လူကျင်တက်မှတ်ကြတဲ့ပလဲနဲ့တိုင်းပညာနဲ့မေလျံလက်ဝါးပညာတွေကိုတပြိုင်တည်းတက်မြောက်ခဲ့တယ်။အမှန်မှာတော့ပလဲနဲ့တိုင်းကျမှာဖော်ပြထားတဲ့တိုင်းကွက်တွေဟာအအေးတိုင်းတစ်မျိုးဖြစ်တယ်။မေလျံလက်ဝါးတိုင်းမှာတော့အပူတိုင်းတစ်မျိုးဖြစ်တယ်။ဒါကြောင့်ဘတ်သူတဦးတယောက်မှာအပူနဲ့အေးဆန့်ကျင်တဲ့သဘောရှိတဲ့တိုင်းကွက်တွေကိုတပြိုင်တည်းတက်မြောက်နိုင်ရန်လုံးဝမလွယ်ကူခြင်း။အခုမှမူရဲစီရင်ကထူးထူးခြားခြားတက်မြောက်ထားပြီးဖြစ်တယ်။သူဟာအဲ့လိုတက်မြောက်နေကြမှာသူအမတ်မထင်ဖက်ရှူလေ့လာခဲ့တဲ့စိတ်ပညာကျမ်းထဲမှာလ
လူရကိုစိတ်နှပြပညာကိုတက်မြောက်ထားတဲ့အတွက်ကြောင့်ဖြစ်တယ်။ဒါကြောင့်ရဲ့ဆရာဟာထူးခြားလူဝတ်တဲ့တိုင်းပညာရတွေကိုတက်မြောက်ထားတဲ့အစင်းမြေတိုင်းနမဖြစ်သူထွက်ပေါ်လာတယ်။သူဟာပညာဆောင်လင်းစွာသင်ကြားတက်မြောက်ပြီးတဲ့နောက်ဖာခဲ့ဖြစ်သူပေးခဲ့တဲ့ပလဲနဲ့တန်ချံ၎င်းစိန်တန်ချံနဲ့မီးလျံလဝတန်ချံတွေကိုတေချာစွာသိမ်းဆည်းလိုက်တယ်။ အဖိုးပေးထားခဲ့တဲ့ငကားစိန်ကရဲ့အမတ်တဆိုင်ပြားကိုစေးလုံးနဲ့ထည့်ထားတဲ့ကျွေးဘူးနဲ့အတူအင်ဂျီအထဲကိုထည့်ပြီးတော့ကောင်းဦးကြောက်ကပားထဲမှထွက်ခွာလာခြင်းဖြစ်တယ်။သူဟာကြောက်ကပားထဲမှလွတ်မြောက်လာပြီးနောက်တောင်အောက်ကိုလျှံ့စွာပြေးဆင်းသွားလေတယ်။ရဲစီရဲ့ကိုဖို့ပညာကအလော်ထူးခြားတယ်။သူဟာကိုဖို့ပညာကိုအသုံးပြုပြီးတော့ဆက်လက်ထွက်ခွာသွားရန်မကြာမီပါပဲမြို့ကလေးတစ်မြို့ကိုရော
nhẹ bè sâu bè nhẹ gỗ tay đi biểu mì đi. Ê, ngã đi đánh xe tòa mấy số nhà nó, ngã gỗ yếu lụt trên cha mà về. Ê đồ, ngã đi miêu rế gỗ quên biểu ôi sáu quên biểu lấy mà phía mẹ. Từ đó, ê lỡ xe xa bè nó, chê lên chê chê nẹp nhu gần lì đề tụ quên tòa đi. Chà mẹ đồ ô chê khẹn ở trên cha tòa đi khó, dễ gì hả? Trế khu kẹt khu mọt lên trời là đi. A khu yên xì à hà, khá rai nè mà trứ tâm mưu thu cha ảo yêu phía trà rì. Tuy em nhận nà mà cho mô khả nhà là rì. Tuy em sang kỳ tà rì á, anh yêu phê cho nì nè sư xì chi nào trà rì. Tuy hà anh yêu bố tao huy sổ xì gô, huy sinh thà bì hà anh yêu phân xì gô huy sinh trà rì. Tuy em huy sá rì hà, trọng bèo là bà khả nhà là rì. Tuy em lê thê mà, khá yê trọng trà chào gô kàn sàng trà rì. Đà chào, xài lưu lì ngà bì, tu à em ổ sá nghe mò chê nè mì rì. A khu tu ha, nguy chế bì sâu nè mê nà gà lì trà u bà mò huy sá sinh yê thà rì. Tu ha, trế khu kè mò khá nà gô tàn xe bì rò, tu tòa yà mè khí sinh gô cho tiên xì xè lạ trì. Tu ha, bà thà mò xông tòa lù rè nì yà mò, mò hù yà yê đài bì phía trì. Bà chàng lì xù yì, mò hù yà yê đài mò, tu yên nà gà sinh trà huy chàng kì rè mò hò bà lò. Ê nà tu ha, tái lò gà gô chì xè bì rò, mì mì phà kèng gô yê xè xòa tà phía kè tù rì gô kè lè xà chì yên xông phía lạ trì. A khu tu ha, mò hù yà yê đài xì gô kè yì trà lạ kè rò rì. Nì wò chì ha, a nà gò yà chông gô xông tòa rì. Tu ha, nhu lì tà mù gô yà xì lạ rì. A rì mù gà lì mò, mò hù yà yê đài nì, tò mai kè tòa gà wì rì. Đà chông yê xì yà ha, a rì mù gà lì yè trè kù kèng trà kù mò wì yà trè kù lạ trì. Tu ha, a rì mù gà lì gô wì yà lạ rà nì. Anh ấy nghe em ôm đi đấy, bà chẳng lẽ suy nghĩ anh em yêu cái mà tai lo cả tao để em nhặt giá xin người ta của tụi mình ở đây để chào mẹ phía đấy. Giờ xem ha, trái cổ gan trái cổ mà trái cổ bên đó, sai luôn lấy áo mi mi lại đi. Tìm yêu mà bà em nhặt phía này luôn lấy, sai luôn lấy cả em ôm hàng này, tự áo biến chỉ lại bị đó. À cô lấy áo mất tiêu là, giờ xem mà mi mà cho tao đi, cho được cái mất tiêu luôn mi đi à bà, sai luôn lấy cả biến lại bị đó. Mà đi bà ưu bèo, chân nó gà ở cô lê đi kết xa tuyển nè là thế lụt thêm mì lụt bà. Sai lụt lì hả, ai lụt bèo bèo, à cha ai tè rì gò lên nhu thuộc bèo lại bèo. Hô ai tè rì gà rò, mà hù yà yế đại gò tòa bù yà là cha rà bè. Yế xì hèm á, xây huyền xa tòa rì. Mà hù yà yế đại gà bà phía lụt lì. Sai lụt lì gà bèo lại bèo, mà hù yà yế đại bè xì mà, tâm mì tiêu xì đè, à đò chó là rì xù bè. Ê là tu gà nì, tu rù ta lao yu mê su la bè, đá chào tay lô gà tàu rì su yô yáo la chà ráp dạ. Sài lù lì gà lì. Lù nghe lì phía đẹp rè chào, ai rì kì xa gò lò xa xây huy xa nì rì. Tu hà ế lù bèo bèo, yè xì hà á chà tà lù nghe chì lại bì. A gù lì tòa bèo xe bèo mè su yên o, tì chà yà nài mà rì. Ê rì xà chào, yè xì hà mà trò tà trò tòa rì. Mì bà xa bì thà xè, ngà gù mìa tà rù tà lao yu mè lù mìa trên nì tà la. Sài lù lì à yên thay tòa rì. Tù hà cháu yu xòa nè khen nè mà trò khóa tòa rì. Yè xì hà triều thê thay bìa xin xà nì rì. Mà hù yà yè rì mà ế dè rì yào nì rì xù rò. Ngà nì bè tòa lù mà phía bù. Ê rò à kù nhà bè tòa yên bù kào mè. Tù hà ế lù trì bìa xong bìa chè xà lại trì. Nhà kào nghì mò mà lao wè hà trên nì tà nì rì. Là mì yè lì à mà mà hù yà yè đài hà trù xì gà nì rì. Ông mà khâu tè nè chè trì ế chè mà ế thề mẹ hả, chế đại gà xì xin thà rè khen xì à gò, ả ná yu yàn bèn tòa chà rì. Ả rì gà chế đại bàn xì, lưu yàn chè hả, ế thề rì gò nắp xè bì nà, mì mì yà ế khen gò bèn lè ả ná yu lì rì.
သူဟာမအိနိုင်သေးပဲတစ်ခုပြီးတစ်ခုကိုသာစဉ်းစားနေတယ်။အေးငါဟာတက်ကြည်လာပြီ။ရှေ့ရှာငါဘာမှစွမ်းဆောင်နိုင်တော့မှာမဟုတ်ဘူး။ခက်တာကငါ့မှာသားဆိုလို့တယောက်မှမရှိဘူး။သမီးလေးတယောက်တည်းရှိတယ်။သူကလည်းအရွယ်ရောက်လာပြီဆိုတော့အိမ်နောက်ချပေးဖို့အချိန်တန်ပြီ။ဘသူနဲ့ပြီးစားရရင်ကောင်းမလဲ။အဲဒီချိန်မှာရီမောတန်ထွက်ပေါ်လာတယ်။လူရန်ချက်ဟာဆက်ခနဲ့ထရန်လိုက်တယ်။ဘသူလဲ။သူဟာပြတင်းပေါက်တကားကိုထုံးပွင့်လိုက်ပြီးတော့အပြင်ကိုခုန်ထွက်လိုက်တယ်။အရိကထိမ့်ထိမ့်သားနေတဲ့လာရောင်အမလူငယ်တယောက်ဟာဝါတရက်ခန့်အကွာမရက်နေတာကိုတွေ့မြင်လိုက်တယ်။ထို့လူမှာအသက်18နှစ်ခန့်သာရှိတဲ့လူငယ်တယောက်ဖြစ်တယ်။အဲဒီလူငယ်ဟာအနီးရောင်ဝတ်စုံရှိကိုဝတ်ဆင်ထားတယ်။လူရန်ချန်ကအဲဒီလူငယ်ကိုအကဲခတ်ကြည့်လိုက်ပြီးတော့မင်းမသူလဲအချိန်မတော်ကြီးကြောက်စီဘာကြောင့်လာရတာလဲ။သူဟာအဲ့လိုမေးလိုက်ပေမဲ့လည်းသူရဲ့စိတ်ထဲမှာအမျိုးမျိုးတွေးတောနေတယ်။ဒီလူကဘာလို့လဲ။သူရောက်လာတာကိုငါတောင်မသိဘူးဆိုတော့တိုင်းပညာရှင်ကနေမှာမဟုတ်ဘူး။နောက်ပြီးငါရဲ့တိုက်သေးကိုဘယ်လိုလုပ်ဝင်လာသလဲဆိုတော့အံ့ဩဖို့ကောင်းနေ။ငါရဲ့ရန်သူမဖြစ်ပါစေနဲ့။အဲ့လူငယ်မှာရဲ့စီရန်ဖြစ်တယ်။ရဲ့စီရန်ဟာအေးဆန်မှကြောတဲ့လေးတန်းနဲ့တိတ်လည်းမစိုးရိမ်မှနဲ့ရဲတိုက်တခင်ချင်းကျုပ်အခုလာတိုင်းမင်းစရာရှိလို့ပါ။လူရဲချမ်းမှာရထိတ်သွားတယ်။မင်းမသူလေတိုင်မင်းစရာရှိရင်ကြောက်ခန်းကိုကြော့ပါ။ရဲစီရန်ကလက်ကပြလိုက်တယ်။မလိုပါဘူးဗျာ။ကြောက်ကအညာထရာလူတယောက်ပါ။တိုင်မင်းမဲ့ကိစ္စကလည်းလွယ်ကူတဲ့ကိစ္စပါ။ရဲတိုက်သခင်ကြီးကပြန်ပေးရင်ပြီးတာပါပဲ။လူရဲချမ်းမှာမျက်မှောက်ကုတ်သွားတယ်။ဘာကိစ္စလဲဆိုတာပြောပါ။ကြောက်ကတက်နိုင်ရင်လုပ်ပေးပါမယ်။ရဲစီရန်ကကောင်းငိမ့်လိုက်တယ်။ခမည်းတော်ရဲ့အတိုင်းမှာရဲစီရန်ဆိုတဲ့လူငယ်တယောက်ရောက်ဖူးတယ်မဟုတ်လား။လူရန်ချမ်းမှာအနှဲငယ်ရထိတ်သွားတယ်။ရှိခဲ့ဘူးပါတယ်။ရဲစီရန်ကသူ့ကိုဆက်ဆက်ကြည့်လိုက်ပြီးတော့အခုသူ့ဘယ်ရောက်သွားပြီလဲ။လူရန်ချမ်းရဲ့မျက်နှာဟာကွက်ခနဲပြက်သွားတယ်။သူ့လွန်ခဲ့တဲ့တနေ့ကအလုတ်ထွက်သွားပါပြီ။ရဲစီရန်ကကောင်းညှိလိုက်တယ်။ထားပါတော့နီ။သူကထွက်သွားပြီဆိုရင်သူ့မှာငကားစိမ့်တောင်ဝိတ်တစ်ချောင်းကျန်ခဲ့တယ်။အဲ့ဒါကျုပ်ကိုပေးပါ။လူရန်ချမ်းကခေါင်းခါရမ်းလိုက်တယ်။သူ့မှာပါပစ္စည်းမှမကြံခဲ့ပါဘူးသူရဲ့စကားမဆုံးမီရဲစီရန်ဟာလက်ရက်တစ်ပြက်သူ့ဆေကိုရောက်လာပြီးတော့သူ့ရဲ့အင်ဂျီကိုဆုပ်ကိုင်ပြီးတော့သူ့နားကိုဆွဲလိုက်တယ်အဲဒီအချိန်မှာသူ့အာဆော့ကားချက်ဖြစ်တယ်လူရဲချက်ဟာရှင်ထိတ်သွားတယ်သူဟာလက်တီးတစ်လုံးနဲ့ရဲစီရန်ရဲ့ရင်ဝကိုထိုးသွင်းလိုက်တယ်ဒါမဲ့ရဲစီရန်ဟာသူ့ရဲ့လက်ကောက်ကိုအာဖမ်းဆုပ်ထားလိုက်တယ်သူဟာအတွင်းအားနဲ့ဖမ်းဆုပ်ကန်လိုက်ရောင်းလူရန်ချမ်းရဲ့နှဖူးပေါ်မှာအချွေးတွေဟာစီစဉ်ကျလာတယ်။သူ့ရဲ့လက်တစ်ဖက်ဟာအင်အားမဲ့သလိုခံစားလာရတယ်။ရဲစရန်ဟာလူရန်ချမ်းရဲ့လက်ကိုလှုပ်ပေးလိုက်တယ်။ကဲ၊နှကားစိမ့်တောင်းဝေးပေးပါ။လူရန်ချမ်းမှာတပြင်းတစ်ချက်ချလိုက်ပြီးတော့နှကားစိမ့်တောင်းဝေးဆိုတာနှကားစိမ့်ကန်းရဲ့ဂိုင်းချုပ်အမတ်သားဖြစ်တဲ့အတွက်သူ့ကိုတိချာသိမ်းထားပါတယ်။ရဲစရန်ကကောင်းနေလိုက်တယ်။ကောင်းပြီ၊တယောက်ယောက်ကိုခေါ်ပြီးတော့ယူခိုင်းလိုက်ပါ။ကျုပ်ကလှဲစားမယ်တော့မကြံနဲ့ခမရရဲ့တိတ်ကိုအချိန်မီယူနိုင်နေလူရန်ချမ်းကရဲစီရန်ကိုယုံမုံစွာနဲ့စိုက်ကြည့်လိုက်တယ်အိမ်နောက်အခန်းတွင်းဘက်ကိုလှဲ့ပြီးတော့အော်တန်ခက်အုံနဲ့အော်ခေါ်လိုက်တယ်တန်းယူတန်းယူသူရဲ့စကားဆန်ဆုံးသွားတာနဲ့လူငယ်တယောက်ထွက်ပြေးလာတယ်အဲဒီလူရန်ဟာလူရန်ချမ်းအားဥညွတ်အယုတ်တွေပြုတ်လိုက်ပြီးတော့ပါခိုင်းစရာရှိလို့လဲတခင်ချင်းလူရန်ချမ်းကတေချာစွာမှာကြားလိုက်တယ်မေဘနာတိန်ဝန်စီကိုသွားပါသူကိုတွေ့ရင်ငါတိန်ခန့်ချတဲ့နှကားစိမ့်တောင်ဝိတ်ကိုပေးလိုက်ပါလို့ပြောလိုက်တန်ယုဆိုတဲ့အဆောင်တိုင်းသမားဟာလေးမြန်စွာထွက်ခွာသွားတယ်တခဏကြာမှတန်ယုပြန်လဲရောက်ရှိလာတယ်သူရဲ့လက်ထဲမှာအသစ်ပါလာတဲ့နှကားစိမ့်တောင်ဝိတ်ကိုလူရဲချမ်းရဲ့လက်ထဲကိုပေးအပ်လိုက်တယ်လူရဲချမ်းဟာနှကားစိမ့်တောင်ဝိတ်ကိုလှမ်းယူရန်ဟန်ပြန်လိုက်တယ်ဒါမဲ့ရဲစရန်ကလက်ရက်တစ်ပြက်ကြားဖြတ်ယူလိုက်တယ်သူဟာငကားစိတ်တောင်ဝိတ်ကိုကြားဖြတ်ယူလိုက်တာနဲ့အဆောင်တိုင်းသမားတန်းယူအားသွေးကြော်လှန့်ပိတ်လိုက်အောင်တန်းယူဟာကြောက်ရွံ့ပမာငြိမ်သက်သွားလေတော့တယ်။တောင်ဝိတ်ကိုယူလိုက်ပြီးနောက်ရဲစီရန်ဟာလူရဲချက်အားလွတ်ပိတ်လိုက်တယ်။လူရဲချက်ဟာပြေးမှလွတ်မယ်ဆိုတဲ့အတွေ့နဲ့ထွက်ပြေးလေတယ်။ဒါမဲ့သူဟာဝေးဝေးကိုမပြေးနိုင်မီရဲစီရန်ရဲ့ငကားစိတ်တောင်ဝိတ်ဟာသူ့ရဲ့သွေးကြော်ကိုလာထောင်နေတယ်။သူဟာလဲကြောက်ရွံ့ပမာငြိမ်သက်သွားတယ်။အရေးစိမ်မှလူတစုဟာသူတို့ထံကိုပြေးလွှာရောက်ရှိလာတယ်။မဟုရရဲတိုက်တစ်ခုလုံးမှာမိရောင်များထိတ်ထိတ်လင်းသွားတယ်။
အချက်ပေးခေါင်းလောင်းကများအဆက်မပြတ်ထွက်ပေါ်လာတယ်။သူတို့ဟာအနီရောက်ဝှေ့ဆင်ထားတဲ့လူငယ်ကိုဝိုင်းရံအုပ်ထားလိုက်တယ်။ရဲစရံဟာလူအများဝိုင်းရံထားတဲ့ကြားမှာပဲအေးဆေးစွာရပ်နေတယ်။ဝိုင်းရံထားတဲ့လူတွေအနေအသက်40ကျော်ခန့်ရှိတယ်။အဖြူရောင်ဝှေ့ဆင်ထားသူတယောက်ဟာသူ့ထံကိုရှောက်လာတယ်။သူရဲ့အင်ဂျင်ရေမတ်ပေါ်မှာအနယောက်ကြားနဲ့တံခါးကိုရှက်ထိုးထားတယ်။သူဟာရဲစရံအားစစ်စစ်ကြည့်လိုက်ပြီးတော့မင်းကဘာလို့လဲရဲတိုက်ပိုင်းရှင်နဲ့ဘလို့ရန်ညှိုးရှိလို့လဲရဲစရံဟာထိုလူအားအေးဆက်ခက်တံတဲ့မျက်နှာထားနေကျုံနာမည်ကိုလာမေးနေအောင်ခမည်းကဘာကောင်းမှုလို့လဲထိုလူဟာသူ့အားရဲစရံကရိုသေလေးစားခြင်းမရှိပင်ပြန်လာမေးနေရကိုတွေ့ရတဲ့အတွက်ကြောင့်ဒေါသထွက်သွားတယ်ကျုပ်ကကြားနဲ့ဂိုင်းကဂိုင်းခွဲမှုဝမ်းခြင်းလေးပဲမင်းကဘာလို့လဲရဲစရံပြန်မဖြစ်မီအလင်းရောင်တန်းတစ်ခုဟာသူ့တံကိုလက်ရတစ်ပြတ်ရောက်ရှိလာတာကိုတွေ့မြင်လိုက်ရတယ်။ဒါရောက်သားတီသူဟာခန္ဓာကိုယ်အနေငယ်ငယ်ပြော့ရှောက်တိတ်လိုက်တယ်။သူ့ရဲ့လက်တစ်ဖက်ဟာရုတ်တရက်လှုပ်ရှားလိုက်ကောင်သူ့ထံကိုတိုက်ခိုက်လာတဲ့ဓာတ်ကိုလွတ်ယူလိုက်တယ်။အခုမှသူဟာမိမိအားအလစ်ဝင်ရောက်တိုက်ခိုက်တဲ့လူအောင်တေချာစွာကြည့်လိုက်တယ်။ထို့လူမှာမိန်းကလေးတစ်ယောက်ဖြစ်တယ်။အဲ့ဒီမိန်းကလေးဟာဓာတ်လူခံလိုက်ရတဲ့အတွက်ကြောင့်ငြိမ်းချမ်းသွားတယ်။သူဟာလူယူထားတဲ့ဓာရှည်အားမိန်းကလေးတန်တို့ပြစ်ပေးလိုက်တယ်။အဲဒီမိန်းကလေးအားသူကောင်းစွာမှတ်မိထားတယ်။အဲဒီမိန်းကလေးမှာလူဝမ်းအော်ပဲဖြစ်တယ်။လူဝမ်းအော်ဟာသူ့အားကြောင်အန်းအန်းနဲ့ကြည်နေပေမဲ့လည်းလုံးဝမမှတ်မိတာကိုအကဲခံမိတယ်။သူမဟာအဲဒီနေရာဝတ်ဆင်ထားတဲ့လူငယ်ကသူမရဲ့ဖခင်အားစော်ကားနေရာကိုတွေ့ရတဲ့အတွက်ကြောင့်ဝင်ရောက်တိုက်ခိုက်လိုက်ခြင်းဖြစ်တယ်။ဒါမဲ့သူမဟာမမျော်လိမ့်မယ်မိမိရဲ့ဓာတ်ကိုထိုလူငယ်ကလူယူသွားတာကိုခံလိုက်ရတဲ့အတွက်ကြောင့်အံ့အားတင်သွားခြင်းဖြစ်တယ်။အဲ့လူငယ်ဟာသူမရဲ့ဓာတ်အားပြန်ပစ်ပေးလိုက်တာကိုတွေ့ရတဲ့အတွက်ကြောင့်အလွန်ရှက်သွားတယ်။သူမဟာဒေါသအမျက်ချောင်းထွက်သွားတယ်။ဒါကြောင့်လူဝမ်းအော်ဟာဓာတ်ကိုကောက်ယူလိုက်ပြီးတော့အဲ့ဒီတငယ်ကိုထက်မှန်ပြီးတော့တိုက်ခိုက်လိုက်တယ်။အဲ့ဒီအချိန်မှာသွေးကြောပိတ်ခံထားရတဲ့လူရန်ချက်အားသူရဲ့လူတွေကသွေးကြောဖွင့်ပေးလိုက်တယ်။သူတို့ဟာလူဝဲအော်ဝင်ရောက်တိုက်ခိုက်တာကိုအကဲခတ်ကြည့်နေကြတယ်။အဲ့လူငယ်ဟာပြန်လဲတိုက်ခတ်ခြင်းမရှိပေ။သူမရဲ့တိုက်ခိုက်မှုအားအေးဆေးစွာရှောင်တိတ်လိုက်တယ်။လူရဲ့ချက်ဟာသူ့ရဲ့လေးလံနဲ့လန်တဲ့တက်လက်ကိုဆုပ်ကန်ပြီးတော့ပြေးလာသွားတယ်။သမီးဘေးဖယ်ပေးစမ်းဒီကောက်ကိုဖေးဖေးဆုံးမလိုက်မယ်။လူဝဲအော်ဟာသူမရဲ့ဖခင်ရောက်ရှိလာတာကိုတွေ့မြင်ရတဲ့အတွက်ကြောင့်နောက်ကိုဆုံးလိုက်တယ်။လူရဲချက်ဟာသူ့ရဲ့လန်တန်နဲ့ပြင်းပြင်းထန်ထန်တိုက်ခိုက်လေတော့တယ်။ရဲစရံဟာတူဝဲအော်တိုက်ခိုက်လာတာကိုလုံးဝပြန်တုံ့ပြန်ခြင်းမရှိပါ။သူဟာလူရဲချက်ပေါ်အလွန်ယုံမုန်းနေတယ်ဖြစ်ပေမဲ့လူဝဲအော်မှာမိမိပေါ်ကျေးဇူးရှိခဲ့ဖူးတဲ့အတွက်ကြောင့်စိတ်ကိုချုပ်တီးထားခြင်းဖြစ်တယ်။အခုမှမို့လူရဲချက်ဟာလန်တန်နဲ့အပြင်းထန်တိုက်ခိုက်လာတာကိုတွေ့မြင်လိုက်ရတဲ့ကောင်ကောင်ယူတောင်ပေါ်မှာရှိတဲ့မိမိအားကြောက်ကပါတဲ့သူတိုက်ခိုက်ခဲ့ပုံအားပြန်လဲမိရောက်လာတယ်။လူရန်ချမ်းပေါ်ပို့ပြီးတော့မုန်တီလာတယ်။ဒါကြောင့်သူဟာတိုက်ခိုက်လာတဲ့လူရန်ချမ်းရဲ့လက်နဲ့အားဖမ်းယူနိုင်ရန်လက်တစ်ဖက်ကိုလှုပ်ရှားလိုက်တယ်။လူရန်ချမ်းဟာရဲစီရန်ရဲ့ထူးဆန်းအံ့ဩဖွယ်ကောင်းတဲ့တိုင်းပညာကိုတွေ့မြင်လိုက်ရတဲ့အခါမှာသူ့လက်နဲ့ကိုမထုတ်တော့ပြီ။သူ့ရဲ့ညာဘက်လက်ညှိုးနဲ့လက်ကလေးဟာလူငယ်ရဲ့သွေးကြောနေရာလေးတစ်ခုကိုထောက်လိုက်တယ်။ရဲစရာဟာနောက်ကိုခြာကနေလှည့်လိုက်တယ်။သူရဲ့ပညာချိန်များတစ်ချက်ပြောင်းလဲလိုက်တယ်။အဲဒီခါလူရဲ့ချက်ရဲ့နောက်ကျောရှိရာကိုရောက်ရှိသွားတယ်။လူရဲ့ချက်ဟာရဲထိတ်သွားတယ်။သူရဲ့လန်တဲ့ဟာရဲစရာရဲ့လက်မျိုးကိုထိုးလိုက်တယ်။သူရဲ့လန်တဲ့ပညာဟာအမှန်တကယ်ပင်ထူးချွန်လာတယ်။အတန်ကြာတဲ့ခါမှာသူတို့နေရာဟာတိုင်းကွက်ဆယ်ကွက်စီအပြန်အလှန်တိုက်ခိုက်ကြတယ်။လူရဲချမ်းရဲ့နှဖိုးပေါ်မှာချွေးများဆူရွှဲလာတယ်။ရဲစရံမမှုအပြုံးမပြတ်တိုက်ခိုက်နေတယ်။လူရဲချမ်းဟာအဲ့လိုတိုက်ခိုက်နေရင်မိမိမှာအသာရမည်မဟုတ်လို့နားလည်လိုက်တယ်။ကြာရင်မိမိရှုံးမည်ကိုသာသိတယ်။ဒါကြောင့်သူဟာအတွင်အားနဲ့အနိုင်ယူရန်စိတ်ကူးလိုက်မိတယ်။ဒါကြောင့်သူဟာလုံဝါးချင်းရိုက်လိုက်တယ်။သူတို့အတွင်အားရှေ့ပြိုင်ကြတော့တယ်။ပထမမှာသူတို့နေရာဟာထူးခြားချက်မရှိပါသူတို့ရဲ့ခန္ဓာကိုယ်ကမလုံမရှည့်ရပ်နေကြတယ်သူတို့ရဲ့မျက်လုံးတွေဟာတယောက်မျက်နှာတယောက်စိုက်ကြည့်နေတယ်လူရဲ့ချက်ရဲ့လဝါနဲ့ရဲစရံရဲ့လဝါတို့မှာရွေလျားချင်းမရှိပဲပုတ်ကန်နေတယ်အတန်ကြာတဲ့ခါမှာလူရဲ့ချက်ဟာတဖြည်းဖြည်းတုံလာတယ်
王爷见你家人都是哈，陆爷前也见你嘛，慢慢抵达那里。大妹都说嘛，啊对啊，身边你也来着讲，不都嘛，我要过年来咱们这边，我还借用他站来呢。陆爷前也面那的哭了嘛，眉毛拉的，都也看到过这哭了嘛，嘴的嘴巴面的撇拉的。陆文啊，都嘛也怕给嘛，啊对啊，你呢，也是你也来过，对呀来看嘛，别出来的。我还见了下。都嘛啊，真帅他嘞！我见了呀，都嘛啊，真帅他嘞！刘文奥嘛，小路没下来追账，我那机关啥呢？我追你嘞，佩佩。而一旦个加了下来卡，也是嘛，现在嘛这些楼下多嘞，留言在哈，啊可以下来站嘞，那个车辆啊来开收多嘞，而且嘛喂，刘文奥啊，潘走他嘞。完全立马都骂阿勒罗比奥，扎古甩头来顶，都哈也是阿比罗维奥带开来里多人，也是哈没标标来顶，没啥人为么少呢？都哈阿勒标标别为哪嘞？完全立马来骂阿潘手来标，谁呢别帮来顶？完全立马看那狗哈温度零升多人，留言在哈兄弟多比没人，阿开没接骗你嘞？都哈，单龙那龙啊，超有来标，也是俺都别落来顶。而一单龙那龙哈，也是俺也感冒过，要洗锻炼了嘞。而一单龙那龙哈，也是俺也感冒过，要洗锻炼卡。而且这大米的锻炼，俺罗大米锻炼多少？单龙嘛，阿克里瑞哈，也是俺也有感冒都临时加锻炼。而一看嘛，也是哈，那个稍微不嘛的才危险来顶。第三张个例子哈，带来个设施比咯，第四来的咯，也是俺也结婚嘞，一年来车都要洗多嘞嘞。六月前也免了嘛，过去呢别多嘞，都啊车辆走路上飙来顶。咦，这哈手眼啥样，单块罢了。都啊也是俺个教练那边，也是哈没标标来着，都啊朋友也是他嘞。爱唱歌的歌，路远见得多，边来边路远还边来人，啊陪我们老爸呢。路远啊，俺俩在家熬嘿。路远见也看到胳膊都毛叉叉表，都嘛也怕给啊搞回来的，也是啊，这边的菜叉来表，都啊，托尼亚嘛太夸大呀，起来边来的。问起了，水果吃得来多了的，看到你吧哦。也是啊，都给我来进来不要，把给啥收入嘞？我进来哈，水果他们都来点。明个大半夜，阿哥呢？阿哥罗路旁呢嘛，谁来得看见我烧咖啡哦？这张太大了嘛啦！这哈，我进来啊，塞进来点。哎呀，看面呢，塞路啦！我进来啊，没表表来不要，塞路会表啊不？艾瑞斯家长也是哈，都打出来的。都还是干么表为咩？都也老话少呢。外地人也免拿水果也差来点，外地人还乱生插大嘞。大妹都哈，一周边看到有些人，路里插那边没嘞，也是人家没带开周边。都哈里点嘛，叫那边边来边哦。阿毛住这个，我要表哥大人，阿老大路里哈，俺二三呢，你莫见你家人。哎，路里人家嘛。这种只要讲天冷说熬黑来的，好比啊，这个木就看啊，木就带个破皮娘罢了。哎，路呢带了干嘛？木就带个破皮娘，手里别的那个小推路拉来的。马虎爷爷在嘛，撇不给的，得人呢哈。二人有个哩，这窟窿别难断的。这边带了个这窟窿多嘞，别难断的。啊，对，十岁那天，老爸死在了路边，只要讲，马虎爷爷在半山沟问要不要带开灯，爷在半山路边唱个小贝来呀嘛，家内感觉，赶快么，外地人呀，但过这过程呢，太阳也大嘞，马虎爷爷在沟问不要带开灯路啊，我就在沟坡边上个阿东表嘞，我就感觉，我就带他妈被骗呀没，我就带他妈哈，爷在半山路边唱些个。那个新概念，那个新单位个个，张大人，大张，那个新概念嘞，不得你们吃呢。
เจ้าในการงานการเงินมุกอาจารย์แม่ได้ขัดใจด้วยเจ้าในการงานลูริกามาแค่ยันไหนลูกก็เลยสาเชบุโมโจกายชนะเจ้ากูไล่ตัวจ้าบีในการเซ็นการเย่เลี้ยงเชี่ยการเจ้ากาเลยตัวการเจ้าห่างเย่ตรีเน่ในการเซ็นดาวเย่จำส่งเสริมบุไล่ลาราเดสาเรตรีนี่ฮะสาอุไซมียะเด็กโกเกมียะสาเรนี่อะไรมาทับปนีเย่เสียฮะทีนี้กูจะจำมันนี่ลูเรตัวจ้า อาการอาการเนี่ยซาต้องเสียดีกว่างูเชื่อมปีอ๋อเด็กโคกันมาทั้งหลายเคเรตัวฮะแล้วมาเจจีบอตุเช้าหนีหนีในในเคเนียวจีฮะเจ้าแล้วมาเจจีบอตุทัวจานหนีหนีเจ้าแล้วมาจีฮะโฮแน่แน่ที่ตัวหลานในเนี่ยแล้วมาเจจีตะโคพี่เด้อากูเยี่ยสิฮะเจ้าแล้วมาจีบอมาในยามมีตะเก่าเนี่ยพี่ลูกคิงหนีหนีตัวฮะ เชื่อเพียรทารีตัวเจ้ามาหูยาเยได้มั้งเชื่อได้ไปเชิญลูกยาชนะดูให้อรุฮะตัวอาแม่แม่มีเวนิลิมิจ้าบีตัวอาโมโจไกมาโมโจไตน้ำมันหลุดเทมาเกจารีตัวอาไอหลุดเรียนเปล่าไม่ได้เฮ้ยนะกาเซงกาลูเรมาหูยาเยได้ก็ตัวจ้าเมลุงอาจารีตัวรู้กับไปอยู่มาเจเป็นเนี่ยเที่ยวเนี่ยเที่ยวได้แค่ละเมสุยิ มาหูยาเยได้มาเอ้อาเก่าเนี่ยด้วยนักการเซ็นกันก็ที่หน้าตาลิเมชเนี่ยตัวฮะอุกังก็ตัวเด็กขยันไรจีไม่เพียบผู้งาตัวเปียกเจ้าเจ้ามาเพียบเมตัวฮะไอ้ลูกส่งเพียบไรจานเนี่ยมีมามาเซ็นตัวเองไอ้น่ะยิ่งเสียจูโก้กันเปียกแล้วจะตะคุเรโก้เช่าตัวไรจีนักการเซ็นกันน่ารีฮะอันนี้มีเรื่องมาชินเนี่ยลูกติดทารี ทำไมนักการเซ็นกันเนี่ยเป็นลูกเสือตัวยามาโกมาตีเวพี่นี่เยี่ยเสียฮะมีกูใส่เปียกเช่าตัวนี้ตัวยามีลูกสาวฮะเป็นวิ่งจิงก็เก่งแข็งเช่าตัวนี้มาจะมีบ้าเวแล้วเจ้าจะคุยเรื่องมาเสียงอย่างวิเศษทารีพูดเดียวเท่าไรตัวยามเอ็นจีเย่เป็นปอมาเสียงอย่างนักการยกถูกจะคือปองโกชินเนี่ยยัดทารากูตัวยามเองเยี่ยเสียฮะอันนี้พูดเชิงโกกับพี่เกียร์เช่าตัวไรเจ ไอ้หนาวตัวฮะนักการเซ็นกันเนี่ยแม่ตาจะใส่เปียอาไอ้ผู้อาเมียตาเอาเปียตาไรจีไอ้หนาวตัวฮะนักการเซ็นกันเนี่ยแม่ตาจะใส่เปียอาไอ้ผู้อาเมียตาเอาเปียตาไรจีอะไรคะอาศัยอย่างวิเศษทารีผู้อากาศนักการเซ็นแม่จะใส่เปียอาจะมีอะไรจานี้กันแม่กันเนี่ยมีบทตัวจุดทับเปียการว่าเปียไรจีนักการเซ็นกันตา อุเชียงก็การว่าพิวารีอาศัยอย่างเวสเซนทาร์เรโปกานักการเซ็นแม่จะใส่เปียอาจะมีอะไรจานี้กันแม่งกันเนี่ยยี่บ่มาจุดทับเปียการว่าพิวารีนักการเซ็นกันตาอุเชียงก็การว่าพิวารีเยี่ยเสียงกันและกับเปียอะไรดีท้าวเปียที่มีเรื่องจะเว้นใจเรื่องเก่าเจ้าเดียวก็ขอบีบ่าอะไรพ่อเก่าเนี่ยไรเปียสู้เนี่ยมาเปียรัวทกอตัวเอง ขณะจารีกาชาวบ้านอะไรพ่อเก่าเนี่ยไรพ่อไอเนี่ยมาเปียรัวทกอตัวเองขณะจารีกาอ่ะพ่อเปียเลยเอาสิลารีตัวยานามาอ่ะแต่งงานใส่แก่เชียดูเจียงไรปาราลีจะรู้ว่าเยี่ยเสียอ่ะจะมีอะไรอย่างไรจะจำอ่ะอ่ะเต็มตัวเองแต่เมื่อตัวฮะยูต้าสวนเนี่ยจูเท่าการว่าเปียไรจีไก่หน้าจีเช่นจริงอ่ะ ลูจิเมโกการว่าพิวารีเยี่ยเสียงอ่ะตัวอาสวนไรเปียที่ลมลบผ่านเนี่ยอุลีเย่จะน้องกับอุลีลมขวานเนี่ยลูจิเม่แน่แม่ไว้ขวานเปียเยี่ยเสียงอ่ะแล้วกับเปียไรเจจ้าก็ยิ้มจีบาบูอุลีก็ไม่ใช่ริชินิโลเช่นเจ้าก็เงี้ยไรเจเขาเก๋ไม่บ้างเยี่ยเสียงอ่ะเช่นเจ้าอาเสียสิจีไรเปียอุลีอ่ะที่มีอุลีเอ็ดท่านเอาเกวมูเข้าละ เช่นเจ้าก็เงี้ยไรเปียเขาบาดเปียเยี่ยเสียงอ่ะเน่งเนี่ยเสียใจไรเปียอุลีเล่เอามาเอ้าเปล่าสิเลยจะนอรู้ใครนารีเนี่ยจะชีบารีจ้าสูจะนอปีเอเจ้าวันนี้กูอุลีเล่เอามาเอ้าเปล่าสิเลยจะนอการรู้ใครนารีเนี่ยจะชีบารีจ้าสูจะนอปีเอเจ้าวันนี้กูแค่สองนั่นละเช่นเจ้าอยู่ที่สวนนัดเท่านี้เยี่ยเสียงอ่ะสก้าสไลเจ ผู้เจ้าจี้โอมาหูยาเย่ได้ก็มาตัวบ้านนี้ลูกจังจ้าปีบ้าเช่นเจ้าก็เงี้ยไรเจเขาเกี่ยวว่าลูกจีมี
也是啊，亲戚啊，谢谢进来表。那边该照顾吧，表来吧。那个阿婶该做行业找你，那个阿婶单位照顾就阿龙对他嘞。这个职业嘛，就能管没有变，保障嘛，就能拉对吧？路表来吧。姐姐要额娘来整。好个，咱俩姐姐们上学吧没？咱们咱俩五了，可以的口碑吧？也是啊，刚你来整，表吧。真正啊，也是阿妈为面两只来表，如今每夜买的水表个背来吧。他妈该着急哦，真表来干嘛？该着急啊，用芝麻撇把来没？也是个表来表，高明又大吧？就个他喵都该着呢，芝麻变成他把没？对个，阿婆背也不来买的水表啊，真正来到背来整，这个水表个对车上等他哇，给就多少没？也是啊，一路飘飘，面包哥靠这飘，托尼亚妈托挂大里头哩。文杰在古龙啊，在深夜等你哩。虽然该他拿走啊，伢也忙着阿妈你在在深夜哩。有点路点哈，爸爸骗了的。讲的讲的，虽然该你都要死啦哩。哎，路一下，虽然该也得讲你都晓得的。对面那宝妈，俺那阳面的朋友哥说他哩，头路讲，闻见啊，微微给开起来表，虽然讲也得干嘛子啊，都也追阿老王呢，再查来着，虽然讲也得打了干嘛子，就白表示大哩，都哈真够回来着，阿那爷爷真嘛，阿上后面阿是也是你那个对面阿哩哩，头路讲，阿上后那个给开起来着，哎那。都也免啰嗦哈，而且被看了他也没有说是个要大人，对哈，而且被看了没有说是要个别乱大人的。不然的话，可能性格也是难搞咯。所以现在这个多年龄熬夜，买买买买，辛苦点数的是那里也白牙狗，不然的话，那性格也是别怕的。怎么了？像那个你生了病吗？买买买买，辛苦点也。阿爸照顾嘞，生了病，电视不要买片咯。不然的话，扫描阿爸那些皮包喏，那些个家人不然的话，阿龙哥接受的嘛嘞。